စက်တူဆူလေးဖျော်ရည်အဖွဲ့ကြီးဟာကမ္ဘာအကြီးဆုံးပြဆက်ထုတ်လို့ရအဖွဲ့ဖြစ်ပြီးတော့အခုခါမှာဇလန်းသစ်တစ်ခုနဲ့ကမ္ဘာလည်းဖျော်ပြနေပါတယ်။လူစီယာလို့နာမည်ပေးထားပြီးရင်သက်ရှူမောပွဲကောင်းတဲ့ဂျွန်ဘာအကတွေအလေးရောင်တွေနဲ့မိုးရေတွေကိုသုံးပြီးတော့မက္ကဆီကိုယဉ်ကျေးမှုအဖြစ်ကပြဖျော်ပြထားပါ။အခုလိုကမ္ဘာရင်သက်ရှူမောပွဲအကောင်းဆုံးပြဆက်တစ်ခုဖျော်ပြဖို့စင်နောက်ွယ်မှာဘာတွေလုပ်ရသလဲဆိုတာကိုတော့ VOA သတင်းတောင်းလာကိုပိုလူစီသတင်းပေးပို့ထားပါတယ်။ကိုကြီးညံ့ကပြပြပါလိမ့်မယ်ရှင်။အယောင်ဆုံးအလင်းနှန်းတွေရုပ်ပုံတွေနဲ့ဂျွန်ဘာအကတွေပေါင်းဆက်လိုက်ရင်တော့ကနေဒါအခြေဆိုင်ကပြဖျော်ပြရေးအဖွဲ့ကြီးစကတ်တူဆူလေးဖြစ်လာတာပါစိတ်ကူးရင်မက္ဆီကိုကမ္ဘာကြီးမှာအိမ်မက်မက်နေပုံအဖြစ်ဖန်တီးထားတဲ့လူစီယာပြဇက်ဟာလူသားတွေအားလုံးနားလည်နိုင်တဲ့ဂီတတန်စင်တွေနဲ့စိတ်အစဉ်ကိုဖျော်ပြပေးတာပါအဆိုတော်မာဟိုကိုနေဟိုကအခုလိုပြောပါတယ်ကျမတို့အဖွဲ့ကြီးထဲမှာရုရှားပိုလစ်ပြင်သစ်အမေရိကန်မက္ကဆီကန်ကိုလံဘီယာအနုပညာရှင်တွေပါပါတယ်ဒီမှာအကြာကြီးအလုပ်လုပ်ပြီးတော့တိလိုက်ရတာကကျမတို့ကြားထဲမှာဆက်သွယ်ဖို့ဘာသာစကားမလိုပါဘူးဘာသာစကားကနှလုံးသားတွေကလာပြီးတော့မြစ်တာဘာသာစကားပဲဖြစ်ပါတယ်စပိန်ဘာသာစကားမတတ်တဲ့သူတွေအများကြီးပါပြီးတော့ဒီဇယ်လိုင်းရဲ့အဓိကပေးချင်တဲ့တိတ်လာပြီးတော့နည်းနည်းလာတဲ့သတင်းစကားကိုနားလည်ခန်းစားနိုင်သူတွေအများကြီးပါနိုင်ငံပေါင်း15နိုင်ငံကအနုပညာရှင်ပေါင်း44ယောက်ကျော်ပါဝင်တဲ့စကတ်တူဆူလေရဲ့38ခုမြောက်ပြဇက်ရဲ့အဓိကအကြောင်းအရာကလူးစ်လို့ခေါ်တဲ့အလင်းနဲ့လူဗီယာလို့ခေါ်တဲ့မိုးရေကိုပေါင်းဆက်ပြီးစိတ်ကူးရင်ဆန်းဆန်းမက္ကဆီကိုယဉ်ကျေးမှုကိုအခြေခံပြီးဖျော်ပြပေးမှာပါတက်ကြွတဲ့ဂီတနောက်ခံရှိပေမဲ့ဖျော်ပြမှုတွေကအန္တရာယ်များပြီးဖျော်ပြသူတွေဟာအသက်ကိုယဉ်ရတာပါဂျွန်ဘာအနုပညာရှင်မာတာဟန်ဒါဆန်ကအမှားမခံဘူးလို့ပြောပါတယ်Nunca salimos si no tenemos confianza. ဘာမှမဖြစ်ဘူးဆိုတာသိကြတော့မှဖျော်ဖြေကပြတာကိုလုပ်ပါတယ်။ဒါပေမဲ့လည်းအခုမှဆောက်လုပ်တဲ့သူတွေအတွက်ကတော့အနည်းရှိပါတယ်။အဲ့ဒီအတွက်နိုင်ရည်ပေါင်းများစွာပြင်ဆင်လေ့ကျင့်ကြပါတယ်။ခက်ခဲတဲ့ပြောက်ွက်တွေကအစကိုဝစ်ဆောင်ကိုမိဘူးတိုက်တာမျိုးအပါအဝင်ပါ။စင်နောက်မှာတော့နားယူဖို့အချိန်နည်းပါတယ်။သူတို့ရဲ့ဖျော်ဖြေမှုတွေဟာတက်တက်တာတာနဲ့လုံးပြနေတယ်လို့မြင်ရအောင်။ကပြဖျော်ဖြေသူတွေဟာတစ်ချိန်လုံးလေ့ကျင့်နေကြတာပါ။နိုင်ငံတွေအများကြီးကိုတွားရတာစိတ်လှုပ်ရှားဖို့ကောင်းတယ်လို့ချော်ပြေရတာလဲပြောဖို့ကောင်းပါတယ်။ဒါရီအတွက်လဲစွန့်လို့ရတာတွေနဲ့အားစိုက်ထုတ်ရတာတွေရှိတယ်လို့ကိုနေဟိုကပြောပါတယ်။ Es muy bonito, fíjate que bueno. အရန်ကောင်းပါတယ်။မြို့ကြီးတစ်ခုမှာနှစ်လလောက်နေပြီးတော့ဒေသခံတွေလိုပဲနေဖို့အခွင့်အရေးရပါတယ်။ဒါမျိုးလုပ်ရတာကိုလဲကျွန်မအရန်ကြိုက်ပါတယ်။လူစီယာပြဆက်ဟာလာမယ်လတွေမှာအမေရိကန်ပြည်ထောင်စုတဝန်လှည့်လည်ဖျော်ဖြေပြီးတော့မက္ကဆီကိုစီတီမြို့တော်မှာဖျော်ဖြေမှုတွေကိုအဆုံးသတ်မှာပါလူစီယာ2018ကပွဲကိုကယ်လီဖိုးနီးယားကနေဝါရှင်တန် DC အထိအားပေးသူပရိသတ်တွေကြီးခဲ့ကြရပြီးဘော့စတွန်မြို့မှာနောက်ဆုံးဖျော်ဖြေမှာပါအဲ့ဒီနောက်ဒီနှစ်ကုန်ပိုင်းလောက်မှာလူစီယာပြဆက်ကိုအခြေခံခဲ့တဲ့မက္ကဆီကိုစီတီမြို့မှာအဆုံးသတ်ဖျော်ဖြေမှာဖြစ်ပါတယ်ခင်ဗျာ